တင်ဆက်ပေးသွားမယ့်သတင်းကြောင်းရာတွေကတော့ရခိုင်တွင်ဘန်ပါဝင်ငွေလွှဲငွေထုတ်လုပ်ငန်းများအလုံးအကန့်အသတ်ဖြင့်သာငွေထုတ်လို့ရဆိုတဲ့ကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရခိုင်ပြည်နယ်တွင်စစ်ကောင်စီကရေလန်းကုန်းလန်းအလုံးကိုပိတ်ဆို့ခဲ့ပြီးနောက်ပိုင်းဘန်ပါဝင်တခြားငွေလွှဲငွေထုတ်လုပ်ငန်းများမှာအကန့်အသတ်ဖြင့်သာငွေထုတ်ယူလို့ရသည့်အနေအထားဖြစ်နေကြောင်းဒေတာရင်းနေထိုင်သူများကပြောသည်ရခိုင်ပြည်နယ်ရှိပုဂ္ဂလိကဖန်များတွင်လက်ရှိငွေထုတ်ယူရသည့်ပမာဏမှာတဦးလျင်2သိန်းမှ5သိန်းကြား WavePay KPay ငွေလွှဲဝန်ဆောင်မှုများတွင်လည်းတစ်ရက်အတွင်းအကန့်အသတ်များဖြင့်သာငွေပေးထုတ်ရပြီးငွေလွှဲသူမရှိပါကထုတ်ယူရမရသည့်အခြေအနေများရှိနေခြင်းဖြစ်သည့်ငွေလွှဲငွေထုတ်အခြေအနေများမှာဗန်များတွင်အဓိကမူတည်ပြီးဗန်များမှလည်းလက်တလုံးလမ်းကြောင်းပိတ်ထားမှုအခြေအနေကြောင့်ငွေကြေးလည်ပတ်နိုင်မှုနည်းပါးလျက်ရှိသည်ဟုကမ္ဘာယန္တနာဘဏ်ဝန်ထမ်းတို့ကပြောသည့်တရက်မှာငွေဘလောက်လည်ပတ်မယ်ဆိုတာခန့်မှန်းထားလို့မရဘူးထုတ်တဲ့သူတွေကိုလည်းဘလောက်ရနိုင်မယ်ဆိုတာအမှမခံနိုင်ဘူးအလွှဲရှိရင်တော့အထုတ်လည်းရသွားတယ်မရှိရင်ဘသူမှမရတဲ့နေတွေလည်းရှိတယ်ငွေလည်းပတ်နိုင်ဖို့အတွက်လမ်းကြောင်းဖွင့်မပေးတော့အရင်လိုလိုသလောက်ထုတ်မပေးနိုင်တော့ဘူးဟုပြောသည်ကမ္ဘာယန္တနာဘဏ်ပြင်အခြားဘဏ်များတွင်လည်းငွေကြေးကိုအကန့်အသတ်ဖြင့်သာထုတ်ပေးပြီးကမ္ဘောဇာဘဏ်တွင်ဆိုလျင်လူတူဦးလျင်နှစ်သိန်းကန့်တစ်ပတ်ကိုတစ်ကြိမ်နှုန်းဖြင့်သာထုတ်ပေးမှုရှိသည်ပုဂ္ဂလိကဘဏ်များအပြင်ပြင်ပဘဏ်များတွင်လည်းငွေလွှဲငွေထုတ်လုပ်ငန်းများဖြစ်သည့် WavePay နဲ့ KBZ Pay တို့မှလည်းထိုနည်းတူစွာငွေထုတ်ယူ၍မရသည့်အခက်အခဲများဖြစ်ပေါ်လျက်ရှိပြီးထိုအခြေအနေကြောင့်နယ်ဘက်မှလာသည့်သူများညစွာကြက်တဲနေရရှိသည်ဟုမြို့ပေါ်သို့ငွေလာရောက်ထုတ်သည့်ကြောက်တော်နယ်မှဒေသခံတို့ကပြောသည်ဟိုတနေ့ကသားစီဟာဝေးနဲ့လွှဲလိုက်တာ9သိန်းသွားထုတ်တာဘမမထုတ်မရခဲ့ဘူးတဆိုင်ကတော့9000ပဲရမယ်ပြောတယ်လေကလူတွေကအခုအခြေအနေရလဲမြို့တကားသွားဖို့ဆိုတာတိတ်မလွယ်ဘူးလေတက်စီတွေကလည်းရှာမရတာနဲ့လမ်းစီးကုန်တာပဲရှိတယ်ဟုပြောသည်လက်ရှိငွေကြေးလက်ပတ်မှုခက်ခဲနေသည့်အခြေအနေမှာစစ်ကောင်စီမှရခိုင်ဘက်လမ်းကြောင်းများအလုံးအားကန့်သတ်ပိတ်ဆို့လိုက်သည့်နောက်ပိုင်းဖြစ်ပြီးထိုအခြေအနေကြောင့်လူနေမှုဘဝများစွာအကျတဲများဖြစ်ပေါ်လျက်ရှိနေကြသည်စစ်ကောင်စီကနိုဝင်ဘာလ17ရက်နေ့မှစတင်၍ပိတ်ဆို့ခဲ့သည့်လမ်းကြောင်းများကြောင့်ရခိုင်ပြည်နယ်တွင်ရှိတန်းနဲ့ချီသည့်ပြည်သူများမှလက်ရှိငွေကြေးဆိုင်ရာခက်ခဲစားနပ်ရိက္ခာပြတ်လတ်ခြင်းကျမ်းမာရေးလူမှုရေးနဲ့ပညာရေးစသည့်အရာများစွာ၏အကျတဲခက်ခဲများဖြင့်ကြုံတွေ့လျက်ရှိရာကြောင်းသိရှိရသည်ဆလဘီကော့ကရိတ်နှင့်ချိုင်မယောမြို့နယ်တို့တွင်တိုက်ပွဲများဆက်လက်ပြင်းထန်နေပြီးစစ်တပ်ကနေအိမ်များကိုပိတ်မထားပုံချနေပြီးပြည်သူများထွက်ပြေးတိမ်းရှောင်နေရဆဲအကြောင်းအရာကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်နှင့်မွန်ပြည်နယ်ချိုင်မယောမြို့နယ်တို့တွင်တိုက်ပွဲများဆက်လက်ပြင်းထန်နေပြီးစစ်တပ်ကနေအိမ်များကိုပိတ်မထားပုံချနေ၍ပြည်သူများထွက်ပြေးတိမ်းရှောင်နေရကြောင်းဘိုးအစေဝါဦးဆောင်သော Lion Battalion ရဲ့စစ်ကြောင်းမှတာဝန်ရှိသူတို့ကပြောဆိုသည်ယနေ့ဒီဇင်ဘာလ5ရက်နေ့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်နဲ့မွန်ပြည်နယ်ချိုင်မြို့မြို့နယ်တို့တွင်ကျန်းဖက်စစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်များဆက်လက်တိုက်ပွဲပြင်းထန်လျက်ရှိပြီးအတန်းဖက်စစ်တပ်ကလေကြောင်းဖြင့်သာပစ်ကူများပြားအသုံးပြု၍ပြည်သူပိုင်းရင်းများကိုရည်ရွယ်ချက်ရှိရှိလေရင်ဖြင့်ဘုံထဲတိုက်ခတ်ခြင်းကြောင့်ဒေသပြည်သူများပြား၏နေအိမ်များပျက်စီးကထွက်ပြေးတိမ်းရှောင်နေရကြောင်းသိရှိရသည်လက်ရှိချိန်တွင်ဘိုးအဲဆေးဝါးဦးဆောင်သောမဟာမိတ်ပူပေါင်းတပ်ဖွဲ့များနှင့်အကျန်းဖက်စစ်ကောင်စီတို့ကြားတိုက်ပွဲများပြင်းထန်စွာဖြစ်ပွားနေပြီးအကျန်းဖက်စစ်တပ်ဘက်မှခြေလျင်တပ်များအခြေအနေဆိုးရွားနေပြီးလေကြောင်းပစ်ကူအများပြားအသုံးပြု၍တောင်းခံနေခြင်းဖြစ်ကြောင်းသိရှိရသည်တိုက်ပွဲများအတွင်းအကျန်းဖက်စစ်တပ်ဘက်မှထိခိုက်ဒေဆုံးမှုများများပြားပြီးမဟာမိတ်ပူပေါင်းတပ်ဖွဲ့များဘက်မှလည်းကြာဆုံးမှုရှိကြောင်းမြေပြင်သတင်းမြစ်များထံမှသိရှိရသည်ဆလဘီဆရာနာတယံတောင်းဆိုမှုနိုင်ငံရေးအကျဉ်းသားများချိုးပေးစီရင်ခံရမှုပေါ်အောင်ပွဲခံခဲ့မှုတို့ကြောင့်အပြစ်ခတ်ခံရပြီးသေဆုံးသူမျိုးသားဒီမိုကရေစီပါတီတဲ့ဥက္ကဋ္ဌတန်းထွေအာသူဘသို့စစ်တပ်ထောက်ခံသောလောက်ပေါ်ကိုင်းပဲနိုင်ငံရေးပါတီများမတက်လွမ်းသူပန်းခွေလည်းမပို့ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။အနာတယံတောင်းဆိုမှုနိုင်ငံရေးအကျဉ်းသားများကိုချိုးပေးတပ်ဖြတ်မှုတို့ကိုအောင်ပွဲခံခဲ့၍ပြစ်ဒဏ်ခံရပြီးသေဆုံးသောမျိုးသားဒီမိုကရေစီပါတီတဲ့ဥက္ကဋ္ဌတန်းထွေအာသူဘကိုဒီဇင်ဘာလ၄ရက်နေ့မင်္ဂလာရုံသင်္ချိုင်းမှာပြုလုပ်ခဲ့ပြီးစစ်တပ်ထောက်ခံသောလုံဖို့ကိုင်းပဲနိုင်ငံရေးပါတီများမတက်ရောက်သည့်အပြင်လွမ်းသူပန်ခွေလည်းမပို့ချောင်းဟုသိရပါတယ်။ဒီဇင်ဘာလ၁ရက်နေ့နံနက်၈နာရီ၄၅မိနစ်ချိန်စစ်တပ်ကိုထောက်ခံသောအမျိုးသားဒီမိုကရေစီပါတီဥက္ကဋ္ဌတန်းထွန်းသည်၎င်းနေထိုင်ရာသင်္ကန်းချိုးမြို့နယ်ငမိုးရိပ်ရပ်ကွက်၃လမ်းတွင်ဖွင့်လှစ်ထားသောမိတ္တူဆိုင်တွင်ပြစ်ခတ်ခံရပြီးသေဆုံးခဲ့ကဒီဇင်ဘာလ၄ရက်တွင်မင်္ဂလာရုံစစ်သင်္ချိုင်းတွင်အတူပါချခဲ့ခြင်းဖြစ်သည့်စစ်တပ်ကိုထောက်ခံသောမြို့သားဒီမိုကရေစီပါတီသေယုတ်ကထာတန်းထွေ၏နာရီကိုသမရဟောင်းဦးသိန်းစိတ်ပရိဒါအသင်းဖြစ်သောရွှေပြည်တော်ဆုံမကလွမ်းသူပန်းခွေပို့ပြီးချမ်းဖို့ပါတီကမထေမရှာပန်းခွေတစ်ခုပို့ဆောင်တော့လေအများသောအားဖြင့်လုပ်ဖို့ကိုင်းမဲ့စစ်တပ်ထောက်ခံသောနိုင်ငံရေးပါတီအားလုံးက
နိုင်လေလာမတဲ့တကယ်သူလွန်သူပန်ခွေလဲမပေါ်ကြသည်ကိုတွေ့ရှိရသည်ဆရာနာသိရန်တောင်းဆိုမှုနဲ့ဆရာနာသိမှုကိုကျွေးမဲ့ထောက်ခံမှုကြောင့်မြို့သားဒီမိုကရေစီပါတီတဲ့ဥက္ကဋ္ဌတန်ထွန်းကိုရှင်းလင်းလိုက်ကြောင်းမမိုးရိပ်မရှင်နက်ဘွတ်မှတောင်းရှိသူတို့ကပြောဆိုသည်တန်ထွန်းသည်ဆရာနာသိမှုကိုပေါ်ပေါ်တင်တင် ကျင်းညာချက်ထောက်ခံခဲ့သောမြို့သားဒီမိုကရေစီပါတီတည်ဦးဆောင်သူဖြစ်ပြီးအာဏာမသိငင်ကလည်းတန်ထွန်းကဖွဲ့စည်းပုံခြေကုပ်ဥပဒေကိုကာကွယ်ရန်တပ်မတော်မှလုပ်ပိုင်ခွင့်နဲ့အာဏာများရှိနေကြောင်းအာဏာသိငင်တွေရှိသောတပ်မတော်ကိုထောက်ခံရမည်ဖြစ်ကြောင်းတန်ထွန်းကမသိခင်ကပြောကြားခဲ့သည်၂၀၂၀ရွေးကောက်ပွဲမကျင်းပမီ၃လလိုကလေးကကျန်းဖို့နိုင်ငံရေးပါတီဦးဆောင်စီစဉ်မှုဖြင့်မရောက်လာသည့်နိုင
ကြကြောင်းယင်းတင်ပြသူများတွေတန်းထိုး၏မျိုးသားဒီမိုကရေစီပါတီတလဲပါဝင်ကြောင်းထိုးတွေးဆောင်ပွဲတွင်မင်းအောင်လှိုင်ကမလုံရဲတာဘာမှမရှိဘူးပြောဆိုခဲ့ကြောင်းသိရှိရသည်တေဆုံးသူတန်ထွန်းသည်ကိုချင်မီနှင့်ကိုစီယာတော်ကိုစစ်တပ်ကဖမ်းမိစဉ်ကလည်းတည်တံပေးရန်ပြစ်ဒဏ်ရန်အချိန်ချင်းတောင်းဆိုခဲ့ပြီးစစ်တပ်ကအကျိုးပေးတပ်ဖြတ်ချိန်တွင်လည်း၎င်း၏ Facebook လူမှုကွန်ရက်စာမျက်နှာတွင်အောင်ပွဲခံခဲ့ကြောင်းသိရှိရသည်တန်ထွန်းသည်အာနာသိန်းသည့်မနက်တွင်ရန်ကုန်မြို့စူးလီဖျားရှိတွင်အာနာသိန်းမှုထောက်ခံပွဲကိုဦးဆောင်ခဲ့ကြောင်းစစ်တပ်ကတိုင်းရင်းသားနယ်မြေများအပေါ်ပုံကျဲမှုများမှလည်းမှန်ကန်သည့်လုပ်ရဖြစ်ပြီးအမြင့်ပါမကြံမြေလှမ်းသိမ်းသည့်ဟုကြွေးကြော်ခဲ့ကြောင်းစစ်တပ်၏အာသုံးအကြမ်းဖက်မှုများကိုထောက်ခံအားပေးသူဖြစ်ကြောင်းသိရှိရသည်ဆရာနာမသိမ်းမီကမြို့သားဒီမိုကရေစီပါတီသိမ်းဥက္ကဋ္ဌမှာသိမ်းညွှန်ဖြစ်ခဲ့ပြီးအာနာသိမ်းမီချိန်တွင်ကျန်းဖက်စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကသိမ်းညွှန်ကိုစစ်ကောင်စီအဖွဲ့ဝင်ဖြင့်ခံရလိုက်သည့်အတွက်တန်ထွန်းသည့်ပါတီဥက္ကဋ္ဌဖြစ်လာကြောင်းသိရှိရသည်ဆလပီတမူးမြို့နယ်ထန်းနမင်ရွာကိုစစ်တပ်ကထမမီရှုပ်ပြီးပြည်သူလေးကိုပြစ်ဒဏ်ဆရဲကြောင်းရောင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းတမူးမြို့နယ်ထန်းနမင်ကျေးရွာကိုမနေ့ကဒီဇင်ဘာလ4ရက်နေ့မနေ့ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေထမ်းမမီရှုပ်ပြီးဒေသခံရဲသားလေးကိုပြစ်ဒတ်ခဲ့တယ်လို့သိရပါတယ်။တမူးမြို့တောင်ဘက်ကလေးတမူးလမ်းမကြီးဘေးကထမ်းနမင်ကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောထီတွေကဒီဇင်ဘာလ3ရက်နေ့မှာမီရှုပ်ဖျက်ဆီးခဲ့ပြီးတော့ဒီဇင်ဘာလ4ရက်နေ့မနေ့ပိုင်းမှာလည်းကျေးရွာကိုဆက်လက်မီရှုပ်ဖျက်ဆီးခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာလ3ရက်နေ့ကလောင်လာတော့အင်ဂျင်90ဝန်းကျင်ရှိတဲ့ဒီဇင်ဘာလ4ရက်နေ့ထိုက်ရှို့တာကဘလောက်လောင်လဲမသိဘူးဟုဒေသခံအမျိုးသားတူကပြောသည်မီးလောင်တဲ့ရွာအခြေအနေကိုပြန်လာကြည့်တဲ့ထန်းနမင်ဒေသခံရတားလေးကိုစစ်တပ်နဲ့ပြူစောထီတွေကဒီကနေ့မနက်ပိုင်းမှာပြသက်ခဲ့တယ်လို့သိရပါတယ်။ရွာထဲမှာစစ်သားနဲ့ပြူစောထီတွေရှိနေသေးတာကြောင့်အလောင်းတွေကိုမယူနိုင်သေးဘူးလို့လည်းသိရပါတယ်။ထန်းနမင်ကျေးရွာမှာအင်ဂျင်900ဝန်းကျင်ရှိပြီးရွာကအများစုကဒေသရင်းတိုက်ပွဲတွေနဲ့တမူးစစ်ကောင်စီတပ်ကထူထဲလက်နက်ကြီးတွေကြောင့်ဘေးလူရောက်ကိုတိမ်းရှောင်နေရတာဖြစ်ပြီးရွာထဲမှာနေထိုင်သူတွေလည်းရှိတယ်လို့သိရပါတယ်။ဒီစမလာ3ရက်နေ့စစ်ကောင်စီနဲ့ပြူစောထီတွေရွာကိုမီးရှို့ဖျက်ဆီးတာကြောင့်ရောမနေထိုင်တဲ့ဒေသခံများအလုံးဘေးလွရာကိုတိမ်းရှောင်နေကြရတယ်လို့သိရပါဗျ။ထန်းနမင်ကျေးရွာစာသင်ကျောင်းဝင်းထဲမှာတက်ဆွဲထားတဲ့စစ်တပ်နဲ့ပြူစောထီတွေကိုနိုဝင်ဘာလ21ရက်နေ့ကဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဝင်းရောက်တိုက်ခိုက်ခဲ့ကြပါဗျ။အဆိုပါထန်းနမင်ရွာတိုက်ပွဲမှာပြူစောထီနှုတ်ဦးတေဆုံးပြီးပြူကောင်းဆောင်တန့်ခိုင်ရေးကိုစလဲဟောင်းဦးမြင့်မောင်ပါဝင်ပြူလေးဦးကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကဖမ်းဆီးခဲ့တယ်လို့သိရပါဗျ။အထက်ပါပြူစောထီတေဆုံးမှုဖမ်းဆီးခံရမှုတွေကြောင့်လက်စားချေတဲ့အနေနဲ့ပြည်သူတွေရဲ့နေအိမ်ကိုမီးရှို့ဖျက်ဆီးတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။လက်ရှိချိန်မှာတမူးခရိုင်ခန်းပတ်မြို့ကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကထိန်းချုပ်ထားပြီးစစ်ကောင်စီဟာချင်းပြည်နယ်စကန်းသိန်းတိုင်ပွဲကနေထွက်ပြေးလာတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတမူးကလေးဘက်မှာအင်အားဖြည့်ထားတယ်လို့သိရပါတယ်။ချင်းပြည်နယ်ကရီကော်ဒါနဲ့လိုင်းလင်းပြည်မြို့မြို့သိန်းတိုင်ပွဲတွေကနေထွက်ပြေးလာတဲ့စစ်ကောင်စီအဖွဲ့ဝင်တွေဟာအိန္ဒိယနိုင်ငံတွေကိုထွက်ပြေးခဲ့ကြတာဖြစ်ပြီးအိန္ဒိယရိုင်ဖယ်တပ်ကမူးရီမြို့ကနေတမူးဘက်ကိုကူညီပို့ဆောင်ပေးနေတာဖြစ်ပါတယ်။ဆလဘီအရာတော်တွေစစ်တပ်ကပြည်သူများစစ်ရေးအရာအသုံးချနေ၍သတိပြုရမယ့်အချက်များပကဖထုတ်ပြန်ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းအရာတော်မြို့နယ်တွင်စစ်ကောင်စီတပ်ကဒေသခံပြည်သူများစစ်ရေးအရာအသုံးချမှုများပြုလုပ်နေ၍သတိပြုရမယ့်အချက်၅ကြားအရာတော်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှထုတ်ပြန်သည်